မြန <OR> ်မာဘာသာမြန်မာပလက်ဖောင်းရဲ့တတိယသတင်းများစူးစူးတင်ဆက်မှုဆီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့အဂတိမှုနဲ့ဆက်လင်ပြီးတရလူပြတက်တီရီရဲ့ထွက်ဆိုချက်အထိပယ်မရှိဘူးလို့ဒေါန်းဆန်းစစ်ကြီးပြောတဲ့ဆွေတဲ့င်မြန်မာတရုတ်နေဆက်ကုန်တယ်မှုကန်ဒေါ်လာ1ဘီလီယံကျော်ကြဆင်းတယ်ဆိုတဲ့တင်ဖေဖော်ဝါရီလ၁ရက်နေ့နောက်ပိုင်းမြို့နယ်၁05မြို့နယ်မှာယစ်စကန်ရဲ့ရေကင်းဆူစုပေါင်း163ခုတိုက်ခိုက်ခံရကြောင်းစစ်ကောင်စီထုတ်ပြန်တယ်ဆိုတဲ့တင် ဆိုင်ကလောရှာဟင်တိုက်ခိုက်မှုကြောင့်အိုမန်နိုင်ငံနဲ့အီရန်နိုင်ငံတို့မှာလူသေဆုံးမှုများဖြစ်ပေါ်ခဲ့တယ်ဆိုတဲ့တင်ကိုဗစ်ဒေတာဗိုင်းရပ်စ်ကူးစက်မှုနယူးဇီလန်အော့ကလန်မြို့အပြင်ဘက်နေရာတွေထိကူးစက်ပြန့်နှံ့လာတယ်ဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်ဒီဘုကတော့အဂရီမှုနဲ့ဆက်လက်ပြီးတရလူပြတတ်တွေရဲ့ထွက်ဆိုချက်အသေးပဲမရှိဘူးလို့ဒေါန်းဆန်းစွကြည့်ပြောတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ် အန်ဒီလိုင်ဆာမူတိုက်ဖြဲဥပရေပုံမှန်နဲ့ဆက်လင်ပြီးတရားလူပြတက်တဲ့တွေရဲ့ထွက်ဆိုချက်တွေကအထိပယ်မရှိကြအောင်ဒေါ်စန်းစုကြည်ကပြောဆိုလိုက်ပါတယ်။ယနေ့အော်တိုဘာလ၄ရက်နေ့နေ့ပြီးတော့ရှိအထူးတရားဥမှပြုတ်လုတ်ခဲတဲ့ယုံကြည်မှာရှင်းနေရင်လည်းတွေ့ဆုံစဉ်တိုင်ပင်겐ပတ်ကဒေါ်စန်းစုကြည်ကပြောဆိုခဲ့တာပါသူ့ကိုစတင်ပြီးထွက်ဆိုရတာနဲ့ပတ်သက်လို့တရားမှတ်ချက်ဘာမှပြောစရာမရှိဘူးဆိုတာကိုအင်္ဂလိပ်လိုပြောတယ် all upset မဟုတ်တဲ့တရားတွေလိုပဲအင်္ဂလိပ်လိုပြောတယ်လို့တရားလွှတ်တော်ရှေ့နေဦးခမော်ဇော်ကပြောပါရတယ် ယနေ့နေပြည်တော်ရှိအထူးတရားဥပမာအမှုတော်မှုဓာတ်ပြုတ်ခဲ့တဲ့ရုံချိန်မှာဒွန်ဆန်းဆူဂျီနဲ့ရှီနေဖွဲတို့나အီဝက်ချာတွဲဆောင်ခွင့်ရရှိခဲ့ခြင်းနဲ့ပတ်သက်ပြီးရှီနေဥက္ကမော်ဇော်ကတင်းထဏနာများကိုဖြေချခဲ့တာပါ။ယနေ့ရုံချိန်မှာပို့ကုန်သွင်းကုန်ဥပဒေဆက်သွေးဥပဒေနဲ့တဘာဝပေဥပဒေပုံမှန်25ရိုးအတွက်ရုံထုတ်ဆစ်စည်းခဲ့ပြီးအမှုတွေကိုဆွဲချက်တင်တဲ့မတင်တဲ့ပတ်သက်ပြီးရှာလွဲချက်တွေပေးခဲ့ကြတယ်လို့လည်းသိရပါတယ်။မြန်မာတရုတ်နေဆက်ကုန်သွယ်မှုကန်ဒေါ်လာ10ဘီလီယံကျော်စီးနေတဲ့ဆွေးနွေးတင်ကိုတင်ဆက်ပေးကြပါမယ်။ ယခု2020 2021ဘဏ္ဍာနှစ်စက်တလကြောကာလတွင်မြန်မာတရုတ်နေဆက်ကုန်သွယ်မှုပမာဏသည်ယခင်2019-2020ဘဏ္ဍာနှစ်ကာလတူထက်အမေရိကန်ဒေါ်လာ1.7ဘီလီယံကျော်ကျဆင်းသွားကြောင်းစီးပွားရေးနှင့်ကုဒက်ရောင်းဝယ်ရေးဝန်ကြီးဌာနထံမှသိရပါတယ်။ပြီးခဲ့တဲ့ဘဏ္ဍာနှစ်စက်တင်ဘာလ၁ရက်နေ့ထိမြန်မာတရုတ်နေဆက်ကုန်သွယ်မှုပမာဏမှာအမေရိကန်ဒေါ်လာ9,668သန်းကျော်ရရှိခဲ့ပြီးယခုနှစ်ကာလတူမှာအမေရိကန်ဒေါ်လာ4,524သန်းရရှိခဲ့တာကြောင့် ကန်ဒေါ်လာ1144တန်းချစင်ခဲ့တယ်လို့သိရပါရယ်ယခုဗန္ဒာနဲ့မှာကိုဗစ်ခြေနေများကြောင့်နေဆက်ကုံတွေကြီးခင်များမကြာခဏပြိတ်ထားရပြီးကိုဗစ်တတိယလိုက်ကာလဇူလိုင်30ရက်မှစတင်ကနေဆက်ကုံတွေအလုံးပိတ်ထားခဲ့ရကစီဝနဲ့ကိုဗစ်ဆက်ဆက်ပစ္စည်းများကိုတော့နိုင်ငံတကာတူညီမှုဖြင့်မူဆယ်မြို့ကျင်းစန်းကြော့ကိမ်းမှတဆင့်တင်သွင်းပြုတ်ခဲ့တယ်လို့သိရပါရယ်မြန်မာတရုတ်နေဆက်ကုံတွေကြီးများကိုမူဆယ်လွယ်ကျချင်းရွှေဟော်ကမ်ပိုက်တီ တိုင်းတုံနဲ့စစ်တွေစကန်မြာမတစင်ကိုယ်တိုင်မှုလှောက်ဆောင်နေရတယ်ဖြစ်ပါရဲဖေဗူလာ၁ရက်နေ့နောက်ပိုင်းမြို့နယ်တရား၅မြို့နယ်မှာရေစကန်ရဲ့ရကင်းစုစုပေါင်း၁၆၃ခုတိုက်ခိုက်ခံရကြအောင်စစ်ကောင်စီထုတ်ပြန်တဲ့ဆွေသတင်းကိုတင်ဆက်ပေးကြပါရဲဖေဗူလာ၁ရက်နေ့နောက်ပိုင်းမှာစတင်ပြီးမြို့နယ်တရား၅မြို့နယ်မှာရေစကန်ရဲ့ရကင်းစုစုပေါင်း၁၆၃ခုတိုက်ခိုက်ခံခဲ့ရတယ်လို့စစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်တွေရသိရပါရဲ၂၀၂၁ခုနှစ်ဖေဗူလာ၁ရက်နေ့မှစက်တင်ဘာလ၂၉ရက်နေ့ထိ မြုပ်နယ်105မြုပ်နယ်မှာရေစကန်116စကန်ရေကင်း46ကင်းယုံ28ယုံအဆောက်အဦ58လုံးပြစီခဲ့တယ်လို့ဆိုပါထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါအပြင်မြုပ်နယ်183မြုပ်နယ်မှာဌာနဆိုင်ရာယုံအဆောက်အဦ335လုံးပြစီခဲ့တယ်လို့ဆိုပါရယ်။ထို့နောက်ဒလန်ဟုဆွေဆွဲကတည်ဆုံးတံရပ်သူများမှာတည်ဆုံးသူ406ဦးဒဏ်ရရရှိသူ285ဦးရှိပြီး မြို့နယ်392မြို့နယ်မှာလက်ပစ်ပုံးလက်လုံပုံးပြေခတ်မှုတွေ့ရှိမှုဖြစ်စဉ်2560ကျင်းရှိခဲ့ပါတယ်။အလားတူမြို့နယ်134မြို့နယ်မှာတူးမီသက်နှင့်ပြေခတ်မှုဖြစ်စဉ်340ကျင်းမြို့နယ်26မြို့နယ်မှာလက်နှက်ကြီးပြေခတ်မှုဖြစ်စဉ်34ကျင်းမြို့နယ်42မြို့နယ်မှာလန္ဒရားမြောက်ကိုဖောက်ခွဲဖြက်ဆီးမှုဖြစ်စဉ်56ကျင်းမြို့နယ်146မြို့နယ်မှာဆက်ရုံအလုံရုံစူပါမတ်ကတ်များကိုမိရှို့ဖြက်ဆီးမှုဖြစ်စဉ်30ကျင်းနဲ့မြို့နယ်126မြို့နယ်မှာလူနေအိမ်နဲ့အခြားပစ္စည်းများ မစ်ရှိုးဖြစ်စီမှုဖြစ်စေ349ချိန်တို့ဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်ဆက်လက်ပြီးစိုင်ကလုံရှာဟန်တိုက်ခိုက်မှုကြောင်းအိုမန်နိုင်ငံနဲ့အီရန်နိုင်ငံတို့မှာလူသေဆုံးမှုများဖြစ်ပေါ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြမှာတယ်ပြီးခဲ့တဲ့တွင်ွေနေ့ကအိုမန်နိုင်ငံနဲ့အီရန်နိုင်ငံတို့ရှိကန်ယိုရန်ဒေသများကိုအပူပိုင်းစိုင်ကလုံမှုန်၌ရှာဟန်ဝန်ရောက်တိုက်ခိုက်ခဲ့တာကြောင်းအ ਨੇ စုံလူကိုဦးတည်ဆုံးခဲ့ရတယ်လို့သိရပါတယ်အိုမန်နိုင်ငံကန်ယိုရန်မှာလွတ်လွတ်က াই နေတဲ့အာရှလူသားနှူးဦးဟာမှုန်၌တိုက်ခိုက်မှုကြောင်းတည်ဆုံးခဲ့ရပါတယ် မုံတိုင်းရှိအရောပါသွားခဲ့တဲ့ကလင်းငယ်ကိုလည်းတစ်ဆုံးလျက်ပြန်လဲတွေ့ရှိခဲ့ရပြီးနောက်ထပ်ပြဆုံးနေတဲ့တူကိုလည်းယခုချိန်ထိပြန်လဲတွေ့ရှိခြင်းမရှိသေးပါဘူး။ပူပိုင်းမုံတိုင်းဖြစ်တဲ့ရှာဟန်ဟာမုစကက်မျိုးရော်နဲ့မိုင်40กว่าဝဲကပြင်းထန်တဲ့လေများနဲ့မိုးကြီးခဲ့တယ်လို့သိရပါတယ်။လေတိုင်နှုန်းဟာတစ်နာရီ85မိုင်ကနေ93မိုင်အထိပြင်းထန်ကြောင်းဒေသခံတွေကထုတ်ပြန်ထားပါရ။စံကလိုးရှန်ရဲ့အနာပိုင်းတွေဟာမျိုးရော်မုစကက်ရှိနေထိုင်သူများအလုံးကိုကံယူရန်ဒေသနဲ့ကင်းလို့ရတဲ့ပျောင်းရွှေနေထိုင်ရတဲ့ လေကြောင်းခီးစဉ်များကိုခေတ္တရ延ထားဖို့အတွက်ညွှန်ကြားထားပါတယ်။အီရန်နိုင်ငံမှာတော့ဆိုင်ဂလိုရှာဟန်တိုက်ခိုက်မှုကြောင့်လူ၆ဦးတိရွတ်ခဲ့ရကြောင်းပြောရေးဆိုခွင့်ရှိသူတို့ကပြောဆိုထားပါတယ်။မုံတိုင်းတိုက်ခိုက်မှုကြောင့်လျှက်စစ်ပစ္စည်းများ၊လက်များနဲ့အစားအသောက်များစွာပျက်စီးခဲ့ရတယ်ဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ COVID-19 ဗိုင်းရပ်စ်ကူးစက်မှုနယူးဇီလန်အော်ကလန်မြို့အပြင်ဘက်နေရာတွေထိကူးစက်ပြန့်နှံ့လာတဲ့ဆွေးတဲ့တင်ကိုတင်ဆက်ပေးကြပါမယ်။ နယူးဇီလန်မှာကိုဗစ်မျိုးကွဲအသစ် data virus ကူးစက်ပြန့်နှံ့မှုကအကြီးအမားဆုံးမြို့အော်ဂလန်ကိုကြောက်လွန်ပြီးကူးစက်မှုတွေဖြစ်ပေါ်နေလို့နယူးဇီလန်ဝန်ကြီးချုပ်ဂျာဆင်ဒါအာဒန်ကအခြားထပ်တိုးနေမျိုးတွေကိုအလင်းမြန်လော့ဒ်ဒေါင်းချမှုတွေလွတ်ဆောင်ဖို့တင်းငြင်းနေပြီကပြောကြားခဲ့ပါတယ်။အော်တိုဘာလ3ရက်နေ့တင်းငြင်းနေတဲ့နေတုန်းကအော်ဂလန်မှာကိုဗာနား virus အသစ်ဖြစ်ပွားမှု32ဦးတွေ့ရှိခဲ့ပြီးအဲ့ဒီမျိုးဟာအော်ဂိုလာအလဲပိုင်းကလေးကလော့ဒ်ဒေါင်းချကန့်သက်ထားခဲ့တာဖြစ်ပါတယ်။အော်ဂလန်တောင်ဘက်148ကီလိုမီတာအကွာဝေးက ဝီကာတိုနေမြီမှာပိုးသေကုဆတ်မှု၂ဦးရှိခဲ့တယ်လို့သိရပြီးဝန်ကြီးချုပ်ကအဆိုပါပဝန်ကျင်နေမြီကို၅ရက်ကြာလော့ဒ်ဒေါင်းချထားမယ်လို့ဆိုပါတယ်။အဆိုရအနေနဲ့နေထိုင်သူလူလူတိတက်ဒမ8တန်းရှိတဲ့အော့ကလန်ကိုနယူးဇီလန်ရဲ့အခြားသောနေမြီဒေသတွေနဲ့တကြကန့်သက်ထားဖို့ရှိ mişi ယနေ့အောက်တိုဘာလ၄ရက်နေ့မှာဆုံးဖြတ်သွားမယ်လို့ထပ်လောင်းပြောကြားခဲ့ပါတယ်။အော့ကလန်မှာယောဂကုဆတ်ဖြစ်ပွားမှုတွေကိုကန့်သက်ထားဖို့အရာအလုံးလှုပ်ဆောင်မှာပါအဲ့ဒီမှာစီးမံခန့်ခွဲမှုတွေလည်းလှုပ်ဆောင်နေပါပြီလို့ဝန်ကြီးချုပ်ကဆိုပါတယ်။ New Zealand နိုင်ငံဟာပြီးခဲ့တဲ့တနှစ်ခေတည်းက COVID-19 ကူးစက်ဖြစ်ပွားမှုဆူဆူယွယွတန်ကိုခံရတဲ့အတိုင်းပြည်တစ်ခုဖြစ်ကာကူးစက်မှုများခဲ့တဲ့ဩဂုတ်လမတိုင်းမီမှာ COVID case နဲ့တိုင်းပြည်ပြေရှိခဲ့တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာလေးမှာတောက်ကြနေသည့်ညနေ6နာရီကျော်ချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။